Lame, Sulina Sago Yenima Jayame, Chasa Conan Nimia, Azanine Canama, the Rhine Pilon Dine Dane, Pubang Pawan Jabo Dre, a Yapet, Lumu Puesi Diga, Shango Mio, Lucy Gaya Niarima, Azanine Doma Melo Shamugo, Bigere, Sulina Sachaya Nigrega, Lusam Nijara, Pipare. Eddie Loshamuma, Lucy Gaya Niarima, Azanini Sisinine, Azanine Goma Mejavo, Titone, Satigari, Layla, Canijara, Pipare. The Luru, Jarema, the Azanire, he said that they feel now Azanire winning, now the Kua Azanire, Bojosan, and the Kua, Jasonora, Azani, Kaunong, you, Pobi, or detail Lurupumo, Dishi, they feel now the Kua, the Lungari, what Lungari, Pobi, or Dizzy, and you agent in the General State, I can mainly do what in Pipare. The name I legend or Tapio. มันเนี่ยตรงนั้นโหลแหละแทบพี่ว่าโหจัดเต็มหมู่เลยด้วยอ่ะดิดิอ๋อไม่ซวยรู้ก้าฮ้นดีเองโหไลเซนส์ไปเต็มมาถ่ายแทจ๋าตลอดเลยจนเราก็ดาวชอบเสร็จไปลงนี่มาเว้ยบาพี่รู้สึกจนเราลุงเหงเรจ๋าเรมาลูลูจ๋าเรมาปูพี่ว่าดิอาซานีไส้แดดนี่ปูหมู่ตีชีโกอาซานีปกกูฤอาจารย์นี่ก็พี่ว่าเนาะเราตะคูอาซานีไส้แดดแก้ตัวเว้ยแทบพี่ว่าลุ้งส่งไหนหมดตัวโหจนเราก็ดาริโหโนโนซ้อนี่มาวะ อาจารย์นี่เนี่ยอาจารย์นี่ข้องส่องนี่กูไม่เปี่ยวทาบ่ไม่ตื่นบุโลยังกูมิ้วแล้วแต่ใส่ตะไว้มาชื่อเดอะยัดตาฤาก็เปียวบาเดอันนี้รู้ว่ามันไม่อูไม่ในได้หลูซอราแล้วก็อั้นอั้นออเดไม่เสียแล้วกูไม่เข้าได้อุษาไม่ได้ซอราอั้นออเดดิออออ่ะซั่วกูซั่วตินเนี่ยอันนี้รู้ว่าเลยซั่วไม่รู้สึกกูล่ะเลยไม่เปี่ยวดาซอราแล้วตรัวโหไม่เปี่ยวหลูดาแล้วไม่เปี่ยวมาบ่ทีนี้อะชินนูอ่ะหลูชื่อดาไม่เปี่ยวอูไอ้ยัดด
မှမမေ့ဘူးအဲ့ဒီရာဒီအဲ့ဒီလာရောက်ရင်အန္တရာယ်အဲ့တချင်နေမြန်းဆိုဒီအခုမင်းလာမြန်းဆိုထားတဲ့ဟိုအခရာဒီရွေးပြီးမယ်လို့အာဇာနည်နေ့ကိုမမေ့တဲ့မှာဆိုတဲ့တချင်ကတော့အန္တရာယ်မြန်းနဲ့ကြိုက်တယ်အာဇာနည်နေ့အခမ်းအနားကိုနိုင်ငံတော်အခမ်းအနားအဖြစ်အာဇာနည်ခေါင်းဆောင်တွေကိုနိုင်ငံအကြီးအကဲတွေကကိုယ်တိုင်တက်ရောက်ပြီးဂေါရပြုဖို့ကိုလည်းတောင်းဆိုနေကြပါတယ်ဒါအပြင်အာဇာနည်ခေါင်းဆောင်တွေကြာဆုံးချိန်10နာရီ38မိနစ်မှာအော်အော်ဆွဲငိမ့်သက်အလေးပြုဖို့လူမှုဖွဲ့စည်းတွေကကြေညာချက်ထုတ်ပြန်တောင်းဆိုထားပါတယ်အဓိကတော့ဗျာကျွန်တော်အာဇာနည်နေ့ဆိုတာကမေးလို့မရဘူးကျွန်တော်အာဇာနည်ခေါင်းဆောင်တွေကိုကျွန်တော်တို့အလေးထားတဲ့အနေနဲ့ဟိုကျွန်တော်လိုက်ပြီးတော့လူမလိုက်ပြီးတော့ဝေဖြစ်တယ်ပေါ့အဲ့တော့ over soak ပဲမဆွဲခွင့်ပေးတာကဒါတော့ဆိုလိုအပိုင်းပါဗျာကျွန်တော်တို့ဘက်ကတော့ကျွန်တော်နိုင်ငံနေနေပဲကျွန်တော်တို့ကြာဆုံးခဲ့ကျွန်တော်ရဲ့အာဇာနည်ကိုကျွန်တော်တို့ဂုဏ်ပြုပါမယ်ဗျာအလိုအဓိကလည်းတော့ကျွန်တော်မနေ့ကဆိုလည်းကျွန်တော်တို့တွေ့ပြကြရရှိရဗျာလူစုလူဝေးနေရာလမ်းဆောင်လမ်းကွာနေရာမှာကျွန်တော်စပီကာတွေချရဲစောင်းမောင်းတွေကိုကျွန်တော်ချပြီးတော့ဒီ over တွေပေါ့ဟွန်တန်တွေကျွန်တော်လုတ်ခဲ့ပြီးတော့ဟွန်တန်ပြန်ရှိကျွန်တော်ဆွဲပြီးတော့ကျွန်တော်ဂုဏ်ပြုခဲ့ကြရဲပြီးတော့အဲ့လူငယ်နေပဲအတူတူပဲကျွန်တော်သွားပြီးတော့ပဲအဲ့ဒါလေးမှာတော့ကာရောပြူရပါဗျာအခုဆိုရင်တော့မှဒီ AR တိုင်းဒေတာကြီးတော့မန်လေးတိုင်းဒေတာကြီးတော့မှာပဲဒီအစိုးရကိုနိုင်ငံကတော့မှာဒီအာဇာနည်နေ့နဲ့ပတ်သက်ပြီးတော့ over ဆွဲခွင့်တွေလိုလည်းလက်ဆော်လုပ်ပန်းခွင့်တွေကိုလုခင်ပေးလိုက်ပါဗျာကျွန်တော်ထင်ပါတယ်ကျွန်တော်ရန်ကုန်နေတဲ့ချင်းချားတော့ပြင်းတဲ့တိုင်းနေပါပါဒီလိုမျိုးလို့ဆောင်တင်တယ်လို့ကျွန်တော်မြင်တယ်ဒါမှလည်းဟိုတိမ်မပြောက်ွယ်နေတဲ့ဟာကျွန်တော်ပြန်ဖော်လို့ရလိမ့်မယ်ပြီးတော့အာဇာနည်စိတ်တက်ဆိုတာဘယ်လိုလဲအာဇာနည်ပုဂ္ဂိုလ်ဆိုတာဘယ်လိုလဲဆိုတော့ကျွန်တော်တို့လူငယ်မျိုးသားတွေအနေနဲ့အတူတူရလိမ့်မယ်လို့ကျွန်တော်မြင်ပါတယ်68နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုရန်ကုန်မြို့အာဇာနည်ကုန်းအတွင်းဝင်ရုံနဲ့တခြားနေရာတွေမှာအမှတ်တရပန်းစည်းတွေနဲ့ဥညွတ်ကြဖို့လူမှုဖွဲ့စည်းတွေကပြင်ဆင်နေကြတယ်လို့သိရပါဗျာရှင်